အားလုံးဒါလီဆိုပါအားလုံးမင်္ဂလာပါဒီနေ့ခါတော့မိတ်ဆွေတို့ကိုပြန်ပြီး sharing လုပ်ပေးမှာကတော့မိတ်ဆွေတို့ line 3 line ကောင်းမဲ့ Facebook 3 line ကောင်းမဲ့ VPN ဆော်ဝဲလေးနဲ့ဒီ VPN ဆော်ဝဲလေးတစ်ခုကိုမိတ်ဆွေတို့ကိုလုပ် sharing လုပ်ပေးပါမယ်ဒီဆော်ဝဲလေးကတော့ JUMP ဆိုပြီးတော့ဒီဆော်ဝဲလေးပါဒီဆော်ဝဲလေးကတော့တေးလေးပြင်းပြသားလူတွေမသိကြသေးပါဘူးအဲ့ဒါကြောင့်မိတ်ဆွေတို့ကိုဒီနေ့မိတ်ဆွေတို့အတွက်အသုံးဝင်မဲ့ရှာပွေပွေရလေးတွေကိုကျွန်တော်ဒီနေ့မိတ်ဆွေတို့ကို sharing လုပ်ပေးပါဗျာโอเคအဲ့ကြောင့်မို့ကျွန်တော်ရဲ့ channel လေးကိုလည်း like and share comment လေးနဲ့ကိုညီပေးကြဖို့မိတ်ဆွေတို့ကိုမေတ္တာရပ်ခံပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဆက်လိုက်ကြအောင်ဒီ software လေးကိုမိတ်ဆွေတို့ Play Store တွေမှာ download လုပ်လို့ရပါတယ် JUMP ဆိုပြီးတော့အဲ့ဒါမိတ်ဆွေ Play Store တွေကိုဝင်ပြလိုက်ပါโอเคဒီ search bar ကိုနှိပ်ပြလိုက်ပါโอเคဒီပေါ်နားလေးမှာ JUMP ဆိုပြီးတော့ JUMP ဆိုပြီးတော့နှစ်ခေါက်ရိုက်ချလိုက်ပါပြီးရင်ဒီ search bar လေးကိုနှိပ်ပြလိုက်ပါsorry ကျွန်တော် internet ဖွင့်ရတယ် sorry โอเคဒီ software လေးပါကျွန်တော်ကတော့ install ဆွဲထားလို့မိတ်ဆွေတို့ကို install မဆွဲပြတော့ဘူးမိတ်ဆွေတို့ကမရှိသေးဘူးဆိုရင်တော့ဒီ software လေးကို install ဆွဲပြလိုက်ပါโอเคဒီ software လေးကိုဘယ်လိုသုံးရလဲဆိုဒီနေ့မိတ်ဆွေတို့ကိုပြန်ပြီးတော့ sharing လုပ်ပါမယ်โอเคဒါဆိုတော့မိတ်ဆွေတို့ကဒီ software လေးကိုဒီ download ဆွဲထားတဲ့လူကဘယ်လောက်ရှိလဲဆိုဒီမှာတွေ့လား1 million ရှိပြီလား1 million plus တော့ဖြစ်တော့ပြီ1 million ကျော်သွားပြီပေါ့ဗျာโอเคအော်မိတ်ဆွေတို့ကိုဒီ software လေးကိုမိတ်ဆွေတို့ဒီ internet line မကောင်းတဲ့လူတွေဒီခဏခဏ VPN ပြုတ်ကြတဲ့လူတွေအတွက်ဒီ software လေးကိုထွန်းပြဖို့ချမ်းပေးချင်ပါတယ်โอเคဒါဆိုတော့မိတ်ဆွေဟိုဒီ software လေးကို install ဆွဲပြလိုက်ပါ install ဆွဲပြလိုက်ပြီဆိုရင်တော့ကျွန်တော်တို့ကဒီ software လေးတွေကိုဝင်ပြရပါမယ်ဒီ software လေးတွေကိုဝင်ပြလိုက်ပါโอเคအဲ့လိုမျိုးပေါ်လာပြီဆိုတော့ net message ပြင်မှာ get started ကိုနှိပ်ပြလိုက်ပါဒီ get started ကိုနှိပ်ပြလိုက်ပါသူကဒီ scan လုပ်တဲ့အချိန်မှာတော့မိတ်ဆွေခဏစောင့်ပေးရပါမယ်အဲ့လိုမျိုးပေါ်လာပြီမိတ်ဆွေမပူပါနဲ့အဲ့လိုမျိုးပေါ်လာပြီဆိုတော့လည်းမိတ်ဆွေကဒီအပေါ်နားလေးတောင်းကဒီ JUMP VPN ဆိုတဲ့ဒီကောင်လေးကိုထပ်နေပြလိုက်ပါအဲ့ဒါဆိုရင်ရပါတယ်သူကဒီမှာပြပြတယ်သူက auto location ဆိုပြီးဒီမှာပြပြတယ်ဒီမှာလေဒီမှာ auto location ဆိုပြီးတော့ပြရလားဟာဒီမှာမိတ်ဆွေတို့အဲ့မှာယူလိုက်ပြီးမိတ်ဆွေကဒီမှာ location ပေးထားခြင်းထားရင်းတဲ့နေရာထားဒီမှာ United States ရှိမယ်ဒီမှာ United States ရှိမယ်ကနေဒါရှိမယ်စင်ကာပူရှိမယ်ဟောင်ကောင်ရှိမယ်အိန္ဒိယရှိမယ်ဂျပန်ရှိမယ်ဆော်ဒီအာရေဗျရှိမယ်ကိုရီးယားရှိမယ်အင်ဒိုနီးရှားရှိမယ်ဒါအောက်မှာလည်းအများကြီးရှိတယ်ဗျဟုတ်လားဒီမှာ sorry ဒီမှာတွေ့လားဒီမှာအများကြီးရှိတယ်ဒါကတော့မိတ်ဆွေသုံးချင်တဲ့ဒီ location ကိုနှိပ်လိုက်ပါမိတ်ဆွေတဲ့ဒီစင်ကာပူဆိုရင်လည်းစင်ကာပူပေါ့ဗျာဒီစင်ကာပူကို sorry ဒီစင်ကာပူကိုနှိပ်ပြလိုက်ပါ okay okay ဒီအမြောက်လက္ခဏာလေးကိုနှိပ်ပြလိုက်ပါ okay သူစကန်ဖတ်နေပါပြီဒီမှာတွေ့လားဒီမှာစင်ကာပူ connection ဆိုပြီးတော့ပြနေပါတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ရတော့တွေ့လားဒီမှာတွေ့လားဒီမှာ VPN ပေါ်တော့ပြီတွေ့လားဒါပေမဲ့ဒီကောင်လေးကပြန်တွေ့လားဒီ free user ဆိုပြီးတော့ပြထားတယ်တွေ့လားအဲ့ဒီမှာလေဒီသူကတနာရီတော့ရတယ်ဒီ free သုံးလို့လေဒီမှာဒီ software လေးကိုမိတ်ဆွေတို့အဆန်းသုံးကြည့်ပါတော်တော်လေးမိတ်ပါတယ်တကယ်လို့မိတ်ဆွေတို့မှာဒီခဏခဏပြ VPN ဒီline သုံးရလဲအဆင်မပြေဘူးအဆင်မပြေတဲ့လူမျိုးအတွက်ဒီ JUMP ဆိုတဲ့ဒီ software လေးကိုမိတ်ဆွေတို့ဒီ VPN လေးကိုဒီကောင်လေးကိုသုံးကြည့်ပါအဲ့ဒါဆိုရင်မိတ်ဆွေတို့ဟိုကျွန်တော်ဗီဒီယိုတင်လိုက်တဲ့အချိန်မှာအဆင်ပြေမပြေဘူးလေဒီ comment အောက်မှာမိတ်ဆွေတို့ရေးပေးခဲ့နိုင်ပါတယ်တကယ်လို့မိတ်ဆွေဝယ်သုံးမယ်ဆိုရင်ဒီမှာဒီ premium ဆိုတာပါတွေ့လားဒီမှာလေအောက်မှာလည်းဒီမှာဒီအောက်နောက်နေမှာတွေ့လား premium ဆိုတာရှိတယ်တကယ်လို့ဝယ်သုံးရင်လည်းဝယ်သုံးလို့ရပါတယ်โอเคဒါလေးကတော့မိတ်ဆွေတို့ကိုကျွန်တော်လုပ်ပြပေးတာကတော့ VPN ဒီ JUMP ဆိုတဲ့ဒီ VPN လေးကိုမိတ်ဆွေတို့အတွက်ကျွန်တော် sharing လုပ်ပေးတာဖြစ်ပါတယ်ဗျာโอเคအဲ့ဒါဆိုရင်တော့မိတ်ဆွေတို့အားလုံးအဆင်ပြေကြပါစေ